ဒီနေ့မနေ့ခုနိုင်လောက်မှာကျွန်တော်တို့တရင်ခွင်မှာရှိတဲ့ကျွန်တော်ညီရဲ့စီကနေပြီးတော့တည်င်းကြပါတယ်ကျွန်တော်ညီကိုတွေပြီးတဲ့တည်င်းအရာဆိုလို့ရှိရင်တော့ဒီဘာပေါ့ဒီ flank ခရိုင် recruiter မျိုးအမှတ်တရက်ကမှာ scan ချထားတဲ့အချမ်းဖက်အကောင့်စီတက်ကနေပြီးတော့မှဒီတရင်မှုအဆင့်ရှိတဲ့ဒုဗိုလ်မှူးကြီးဝီမျိုးပိုင်အပါဝင်ကျွန်တော်ရန်သူဘက်က9ယောက်ကြာရှုံးတဲ့တည်င်းကြားတဲ့အခါမှာကျွန်တော်တို့ဘက်ကအာရှေးဦးစွာခွဲကမဆပေးတဲ့ဘုရားသခင်ပေါ်မှာသူကျေးဇူးတင်တဲ့ကြောင့်ကျေးဇူးတော်ချီးမွမ်းမိပါတယ်ပြီးတော့ကျွန်တော်တို့ကိုဒီနေ့ဒီနိုင်ငံရေးအရာစီးရေးအရာငွေချေးအရာအញ្ញမ်းလမ်းညွှန်ထောက်ပံ့ပေးနေတဲ့စင်တော်ကလူကြီးတွေ President GSDS ကအစလူကြီးတွေအပေါ်မှာကျွန်တော်ကျေးဇူးတင်တဲ့ကြောင့်ဖော်ပြလိုပါတယ်ပြီးတော့မှကျွန်တော်တို့ CNDF ကနေပြီးတော့မှ view ဟာအញ្ញမ်းရေးဆွဲချမှတ်ပေးတယ်ကျွန်တော် GSO UU ချွန်ချွန်တိုက်ခိုက်ခဲ့ကြတဲ့ Battalion 7ကကျွန်တော်တို့ညီကိုတွေတရင်မှုအပါအဝင်ကျွန်တော်တို့တတားရီအကုန်လုံးပေါ်မှာညီကိုတွေအကုန်လုံးပေါ်မှာကျေးဇူးတင်ပါတယ်။ကိုယူလဲကိုယူမိပါတယ်။ပြီးတော့မှကျွန်တော်တို့မဟာမိတ်ဖက်က PDF Zoland, CDF CIN, MEDF တို့အပေါ်မှာလည်းပဲအထူးကျေးဇူးတင်ပါတယ်။ဘူပေါင်းပါဝင်မှုအတွက်ဆက်လက်ပြီးတော့မှကျွန်တော်တို့ရဲ့ဒီရည်မှန်းချက်အောင်မြင်ဖို့ရန်အတွက်ဆက်လက်လက်တွဲတိုက်ပွဲဝင်ပါရစေဆိုပြီးတော့မှထပ်ပြီးတော့တောင်းဆိုလိုပါတယ်။ပြီးတော့မှကြာရှုံးသွားတဲ့ဒီတစ်ဖက်ရန်သူဘက်ကပေါ့နော်ဒီတိုက်ရင်မှုအဆင့်ရှိတဲ့အဲလူတွေကိုယ်တိုင်အာကြာရှုံးသွားတဲ့အခါမှာသူတို့ကြံရည်တဲ့မိသားစုတွေအတွက်တော့ကျွန်တော်တကယ်ပဲစိတ်မကောင်းပါဘူးဒီအသက်ဒီ EAT ဒီရာအထူးကြီးရလာဖို့အတွက်သူတို့မှာမနေစူးစမ်းရုန်းကန်ခဲ့ရမယ်ဆိုတော့ကျွန်တော်နားလည်ပါတယ်ကျွန်တော်တို့မှလည်းရဲဘော်တွေအများကြီးဆုံးရှုံးခဲ့ရတဲ့အတွက်ကြောင့်မလို့အဲဒီခံစားချက်ကြံရည်တဲ့မိသားစုတွေရဲ့ခံစားချက်ကိုကျွန်တော်နားလည်ပါတယ်ကျွန်တော်ဒီတည်ရင်မှုပေါ့နော်ဒုဂူကြီးဝီမျိုးပိုင်အပေါ်မှာပုံကူရေးအရာချစ်ချင်းမုန်းခြင်းပါမှမရှိပါဘူးကျွန်တော်တို့ရဲ့အမျိုးသားကြီးအတွက်ကျွန်တော်တို့လူမျိုးကျွန်တော်တိုင်းပြည်ကာကွယ်နိုင်ဖို့ရန်အတွက်ကျွန်တော်ပြည်သူတွေကာကွယ်ဖို့ရန်အတွက်ကျွန်တော်တိုက်ပွဲဆင်နွှဲခဲ့ခြင်းမှာဖြစ်ပါတယ်။နောက်နောက်မှာလည်းပဲကျွန်တော်တက်မတော်ထက်ကဘသူကိုမှမသိစင်ခြင်းတို့ကြံရည်တဲ့အမိသားစုကိုလည်းမရှိစေခြင်းပါ။ဖြစ်နိုင်လို့ရှိရင်ကျွန်တော်ချင်းပြည်ကနေပြီးတော့မှဒီစကတက်မတော်အဖွဲ့ကျေးဇူးပြုပြီးတော့ချင်းပြည်ကနေထွက်သွားပြီးပါ။ကျွန်တော်အချင်းချင်းမလို့အပင်းနဲ့ဒါကျူးကျော်စစ်ကနေပြီးတော့တိုက်ခံနေရတဲ့ဘဝမျိုးမရောက်စေခြင်းပါဘူး။ကျွန်တော်ထပ်ပြီးတော့လည်းလူတွေမသိစေချင်ပါဘူးကျွန်တော်ဘက်ကတပ်သားတွေလည်းမသိစေချင်သလိုဒီစက္ကဆဘက်ကတပ်သားတွေကိုလည်းမသိစေချင်ပါဘူးအကောင်းဆုံးကတော့ကျွန်တော်တို့ရဲ့ချင်းပြည်ကနေပြီးတော့မှအမြန်ဆုံးထွက်ပါပြီပါအဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့လည်းကျွန်တော်ပြည်မှာအေးချမ်းချမ်းနေရမယ်ခင်ဗျားတို့လည်းခင်ဗျားတို့နိုင်ငံခင်ဗျားတို့ပြည်မှာအေးချမ်းချမ်းကိုမိသားစုနဲ့ပျော်ပျော်ရွှင်ရွှင်နေသွားရမယ်လို့ကျွန်တော်တို့အားလုံးကိုမေတ္တာရက်ခံပါတယ်ကြံရှိနေသေးတဲ့ရာရှိကြီးတွေရောချက်တို့ဟိုတက်တာအကုန်လုံးကိုကျွန်တော်ဒီကနေမေတ္တာရက်ခံပါတယ်မဟုတ်ဘဲနဲ့ကျွန်တော်ဆက်လက်ပြီးတော့မှကျူးကျော်တိုက်ခိုက်နေဦးမယ်ဆိုလို့ရှိရင်နေရာယူနေဦးမယ်ဆိုလို့ရှိရင်တော့ကျွန်တော်ကရရလက်နဲ့ဘုရားသခင်ကိုအားကိုးပြီးတော့ဆက်လက်တိုက်ပွဲဝင်သွားမှာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်ကူညီတောင်းနေရခြင်းဖြစ်ပါတယ်ဆိုပြီးတော့မှတကယ်ပဲကြံရည်တဲ့မိသားစုတွေအတွက်စိတ်မကောင်းဖြစ်တဲ့အကြောင်းဒီကနေပြောကြားလိုပါတယ်ကျေးဇူးတင်ပါတယ်